ကျင့်တင်လိုက်အတွက်ဒုစစ်စစ်မကျင့်တင်လိုက်အတွက်ဒုစစ်စစ်မကျင့်တင်လိုက်အတွက်ဒုစစ်စစ်မထောင်ဆက်သုံးဆန်းလာပြီလာဆန်းကတောင်းဆိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်ကျွန်တော်ဗမာစစ်တပ်ကိုမုန်းတာမဟုတ်ဘူးဒီကောင်းဆောင်ပိုင်းတွေကျွန်တော်အနည်း60လုံးလုံးမြန်မာနိုင်ငံကိုစုပ်ပြတ်သွားအောင်လုပ်ပစ်လိုက်တယ်အခုလည်းပဲဓမ္မဒဦးသိန်းစင်ပြောတဲ့ဟာကိုတို့ကလိုက်မဖို့ဆောင်
ဖြစ်ရှာတဲ့နေရာမှာအဟံတာဖြစ်စေတယ်။မန္တလေးကတိုင်းနာနေမိတွေမှာလူခွေချိုးဖောက်မှုတွေအပါအဝင်စစ်ပွဲတွေကိုအများဆုံးရပ်တန့်မှုအတွက်ကိုလည်းထိုင်းနိုင်ငံရောက်ကချင်၊ကရင်ရှမ်း၊လာဟုပမာစတဲ့တိုင်းနာတွေပူပေါင်းပြီးဒီဆန္ဒပြပွဲမှာတောင်းဆိုခဲ့ကြတာပါ။ အားလုံးကတကယ်တော့မြန်မာနိုင်ငံထဲမှာရှိတဲ့မိတွေနဲ့တိုင်းနာအားလုံးအဆူဆူဖြစ်ပါတယ်။ဒါဆိုတော့လူမျိုးတစုကမငြိမ်းချမ်းရင်လည်းကျမတို့တခြားလူမျိုးတွေလည်းဒီလိုပဲအဲ့လိုဖိနှိပ်ချုပ်ချယ်မှုမျိုးတွေဖြစ်လာနိုင်တယ်လူမျိုးစုလိုက်။ဒါကြောင့်ကျမတို့ကအတူတူတကွာပူးပေါင်းပြီးတော့အခုလောလောဆယ်မှုမျိုးလာပြီးလုပ်ရတာပါ။ဆန္ဒပြတောင်းဆိုသူတွေဟာကချင်ပြည်နယ်အရေးမှာနှုတ်ပိတ်မန
poster တွေကန်ဆောင်ပြီးတိုက်တွန်းခဲ့ကြပါတယ်။နိုင်ငံတကာအကူအညီလည်းမရရှိပါဘူး။ဆေးဝါးမပြောနဲ့ကျွန်တော်တို့တနေ့စားဖို့အတွက်သမင်းတလုံးတောင်မှခက်ခက်ခဲခဲနဲ့ဒီဒုက္ခတွေဟာဒီပြဿနာတွေကိုရင်ဆိုင်နေရအခုလဇန်နဝါရီလထဲမှာအစိုးရတပ်ဖက်ကပြစ်ခတ်တဲ့အမြောက်ကြီးစံလိုင်စာဌာနချုပ်အနီးတစ်ဝက်ကိုကြောက်ရောက်ခဲ့တာကြောင့်ဒေသခံ3ဦးသေဆုံးပြီး4ဦးအရေးပေါ်ဆေးကုသမှုခံယူနေရဆဲဖြစ်ပါတယ်။ဌာနနဲ့ပတ်သက်ပြီးမြန်မာအစိုးရအနေနဲ့အမြန်ဆုံးဖြေရှင်းပေးဖို့ကိုလည်းဒီဆန္ဒပြပွဲမှာတောင်းဆိုခဲ့ကြပါတယ်။ကျွန်တော်တို့ပါအဆုံးဆုံးတယ်ကျွန်တော်နိုင်ငံမှာရှိနေတဲ့ဒါတွေအဆုံးဆုံးတယ်ပြီးတော့ဘာမှအပြစ်ကျင်းနေတဲ့ကလေးငယ်တွေအသက်ကြီးပိုင်းတွေဟာဒုက္ခရောက်တော့ဗောနော်ဒီဆန္ဒပြပွဲကိုထိုင်းနိုင်ငံရောက်ကချင်တိုင်းရင်းသားများပြည်ပရောက်မြို့သားចောင်းသားများအဖွဲ့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားများအဖွဲ့နဲ့ဘန်ကောက်မှာတက်လို့တက်နေကြတဲ့ចောင်းသားចောင်းသူတွေပူးပေါင်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်အမမမြန်မာရုံးရှင်းမှာကျွန်တော်ဆန္ဒတာပြနေတာကျွန်တော်ရှိကုန်လို့လားလို့အပြင်ကျွန်တော်လည်းကျွန်တော်ကအချင်းစစ်တပ်ပြန်တော့ထပ်ဆောင်ခဲ့တဲ့ကရှိကုန်လို့လားလို့ရင်းချမ်းစွာကျွန်တော်နေချင်ဒီစေအနစ်တာတော့ကျွန်တော်နေချင်ဒီမှာပြည်သူများငြိမ်းပါနေစပါအချင်းပြည်နယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေနဲ့ပတ်သက်ပြီးမြန်မာအစိုးရအနေနဲ့အမြန်ဆုံးဖြေရှင်းပေးဖို့မြန်မာနိုင်ငံအပါအဝင်နိုင်ငံတော်တော်များများမှဆန္ဒပြတောင်းဆိုတာတွေပြုလုပ်နေကြပါတယ်။ဒီချိန်ထဲမှာပဲကချင်ပြည်နယ်လိုင်စာဒေသတစ်ဝိုက်မှာအစိုးရတပ်နဲ့ကချင်လူမျိုးရေးတပ်မတော် KIA တပ်ဖွဲ့တွေဟာနေ့စဉ်လိုလိုတိုက်ပွဲတွေကဆက်လက်ဖြစ်ပွားနေကြောင်းပါခင်ဗျာ။